ဒီနေ့မှာတော့အလုံးအင်တာဗျူးသွားပြည့်တဲ့အခါမှာပြင်ဆင်သွားမယ့်အချက်လေးတွေသတိထားမယ့်အချက်လေးတွေကိုဟိုကတည်တလားမျှဝေပေးသွားပါမယ်။နံပါတ်1အချက်ကတော့လုပ်ငန်းသဘောတဘာဝကိုအကြံပြင်းလေးလာထားပါ။ကိုယ်အလုပ်ရှာတဲ့ကုမ္ပဏီဒါမှမဟုတ်ဒီအဖွဲ့အစည်းရဲ့အကြောင်းကိုဒီအကြံပြင်းတော့သိထားဖို့လိုပါတယ်။ဒါကြောင့်အခုဆိုလို့ရှိရင်အင်တာနက်ကနေပဲပြီးတော့ပဲဖြစ်ဖြစ်ရှာဖွေကြည့်ထားမျိုးလုပ်ထားလို့ရပါတယ်။ဒီအချက်ကလည်းမဖြစ်မနေအရေးကြီးပါတယ်။နံပါတ်2အချက်ကတော့ကိုဖြစ်ရမယ့်ယာတို့နေရာအတွက်တာဝန်ယူရမယ့်အပိုင်းတွေကိုကြိုတင်လေ့လာသွားပါတချို့တွေကလည်းအင်တာဗျူးသာလာဖြည့်တယ်ဒီကိုဖြစ်ရမယ့်ယာတို့နဲ့ပတ်သက်ပြီးတော့ဘာမှမသိဘူးပေါ့နော်ကြိုတင်လေ့လာထားတာတွေမရှိဘူးအဲ့လိုမျိုးလုံးဝမလုပ်ပါနဲ့နော်ကိုလိုရမယ့်ယာတို့ဒီကိုတာဝန်ယူရမယ့်အပိုင်းတွေနဲ့ပတ်သက်ပြီးတော့မေးလာနိုင်တဲ့မေးခွန်းတွေအတွက်ကိုကြိုတင်စဉ်းစားသွားသင့်ပါတယ်နံပါတ်3အချက်ကတော့အရင်လောက်ကနေပြီးတော့ထွက်လာခဲ့ရတဲ့အကြောင်းရင်းကိုမေးမယ်ဆိုရင်ကိုယ့်ဘက်ကနေပြီးတော့ဖြေဖို့အတွက်ကြိုတင်စဉ်းစားထားပါဒီမေးခွန်းကိုဖြေမယ်ဆိုလို့ရှိရင်အရင်လောက်ရမကောင်းကြောင်းပြောပြမယ်ဆိုလို့ရှိရင်ကိုယ့်ဘောအမြင်ဆောင်သွားနိုင်ပါတယ်ဒါကြောင့်မို့လို့ကိုယ့်ရောဒီအရင်အလောက်ကိုရောပေါ့နော်ဒီမကောင်းမြင်စေမယ့်အဖြေမျိုးတွေကိုမဖြေမိဖို့အတွက်ကြိုတင်စဉ်းစားထားရပါမယ်နံပါတ်၄အချက်ကတော့ချိန်ထားတဲ့အချိန်ထက်15မိနစ်လောက်စောပြီးတော့ရအောင်သွားပါကားပိတ်တက်တယ်ဆိုလို့ရှိရင်အိမ်ကနေစောပြီးတော့ကြိုထွက်ပေါ့နော်ကိုယ်ပထမဆုံးတွေ့မဲ့အချိန်မှာကိုကနောက်ကျနေမယ်ဆိုလို့ရှိရင် impression အရန်ကျပါတယ်နံပါတ်5အချက်ကတော့ရိုးသားပါ interview တွေဆိုတာကိုယ့်ရဲ့လုပ်ရည်ကိုင်ရင် capacity ကိုဒီလုပ်ငန်းခွင်ရလူတွေ company ရလူတွေကမေးမြန်းနေတာစမ်းသပ်နေတာပါအရာအတိုင်းဝန်ခံမငိမ့်ပါနဲ့ကိုလုံးနိုင်တဲ့အရာကိုသိတဲ့အရာတွေကိုအမှန်အတိုင်းဝန်ခံပြီးတော့ကိုမလုံးနိုင်တဲ့အရာမသိတဲ့အရာတွေကိုဆိုလို့ရှိရင်လည်းအမှန်အတိုင်းပြောပြဆင်ပါတယ်အခုပြပြပေးခဲ့တဲ့အချက်၅ချက်ကတော့ကိုအင်တာဗျူးသွားဖြည့်တဲ့အခါမှာမဖြည့်ခင်ပေါ့နော်ပြင်ဆင်သွားတဲ့အချက်လေးတွေကိုပြပြပေးခဲ့တာပါအခုနောက်ထပ်အချက်လေးတွေကတော့အင်တာဗျူးသွားမဖြည့်ခင်မှာသတိထားမယ့်အချက်လေးတွေကိုပြပြပေးမှာပါနံပါတ်၁အချက်ကတော့စကားဖြတ်မပြောမိပါစေနဲ့ကိုကအင်တာဗျူးနေတဲ့လူကစကားပြောနေတဲ့အချိန်မှာစကားဖြတ်ပြောတာမျိုးလုံးဝမလုပ်မိပါစေနဲ့ဒီပုံမှန်ဆိုလို့ရှိရင်လည်းတစ်ဖက်သားစကားပြောနေတဲ့အချိန်မှာစကားဖြတ်ပြောတာကမကောင်းတဲ့အမှုအကျင့်တစ်ခုဖြစ်ပါတယ်။ဒါအပြင်ကိုကအင်တာဗျူးတဲ့သူကတေချာပေါက်ကိုယ့်ထက်ယာတို့ကြည့်တဲ့သူဖြစ်လာမှာပါ။ဒါကြောင့်အလုံးမွန်ရသေးခင်မှာတော့မှကိုယ့်ရဲ့အထက်လူကြီးကိုမလေးစားတဲ့အပြုအမူမျိုးဖြစ်နေလို့ရှောင်ကျဉ်သင့်ပါတယ်။နံပါတ်2အချက်ကတော့မေးလာတဲ့မေးခွန်းတွေကိုတီတီကြကြပြပြဆဆဖြေပေးပါ။ကိုကမေးလာတဲ့မေးခွန်းတွေကိုဝက်လက်ကြောင်ပတ်မဖြေပါနဲ့။ရှင်းရှင်းလင်းလင်းပြပြဆဆဖြေပေးပါ။ကိုကဝက်လက်ကြောင်ပတ်ဖြေနေမယ်ဆိုလို့ရှိရင်ကိုကဆုံးမြတ်ချက်မပြတ်သားတဲ့သူလို့အထင်ခံရနိုင်ပါတယ်။နံပါတ်3ချက်ကတော့အနံ့ပြင်းတဲ့ရေမွေးတွေကိုမစွတ်သွားပါနဲ့တချို့တွေကရေမွေးအနံ့ပြင်းတာတွေကိုလုံးဝမကြိုက်တတ်ကြပါဘူးကိုယ့်ကိုအင်တာဗျူးတဲ့သူကဒီကိုယ့်ဘောအာယုံမရှိဘဲနဲ့ပေါ့နော်အနံ့အပေါ်ပဲအာယုံဆိုင်နေမိမယ်ဆိုလို့ရှိရင်လည်းကိုယ့်အတွက်ရလမကောင်းနိုင်ပါဘူးနံပါတ်4ချက်ကတော့လွန်ကျွန်ရင်းနှီးတဲ့ပုံမပြပါနဲ့အရာအတိုင်းမှာ boundary ဆိုတာရှိပါတယ်တချို့တွေကကြတော့ဒီလုပ်ငန်းဝင်မှာပေါ့နော်တငယ်ချင်းလိုမျိုးရင်းနှီးနှီးဆက်ဆံတတ်ကြပါမယ်တချို့တွေကကြတော့အလုံးနဲ့ personal ခွဲခြားပြီးတော့ဒီ professional ဆက်ဆံတတ်ကြပါတယ်ဒါပေမဲ့အလုပ်တိုင်းမှာတော့သူ့ရဲ့သဘောတဘာဝရယ်ဆိုတာရှိပြီးသားပါဒါကြောင့်ကိုယ့် interview တဲ့သူရဲ့အခြေအနေကိုကြည့်ပြီးမှပဲရင်းနှီးမှုကိုပြပါနံပါတ်5ချက်ကလည်းသိကိုအရေးကြီးပါတယ်အဲ့ဒါကတော့ဖြစ်သလိုမဝတ်သွားပါနဲ့ကိုယ့်ရဲ့လုပ်ငန်းဝင်နဲ့လိုက်လုံးညင်ချွေဖြစ်မဲ့အဖို့အစားမျိုးကိုရွေးချယ်ပြီးတော့တသက်ရရဝတ်ဆင်သွားရပါမယ်။ယောက်ျားလေးဆိုလို့ရှိရင်လည်းကြည့်ကောင်းတဲ့ပုံမျိုးဖြစ်အောင်မိန်းကလေးဆိုလို့ရှိရင်လည်းမိတ်ကပ်ပါပါလေးပဲဖြစ်ဖြစ်ပြင်ဆင်ချဲ့သပြီးတော့ကြည့်ပြော်ရှုပြော်ဖြစ်အောင်ပြင်ဆင်သွားရပါမယ်။ကဲအခုပြပြပေးခဲ့တာတွေကတော့ဒီအလုံးအင်တာဗျူးသွားဖြစ်မဲ့အချိန်မှာကိုယ့်ဘက်ကနေပြီးတော့ပြင်ဆင်သွားမယ့်အရာတွေသတိထားမယ့်အချက်လေးတွေကိုပြပြပေးခဲ့တာပါ။ဒီအချက်လေးတွေကိုလိုက်နာပြီးတော့အားလုံးပဲအလုံးအင်တာဗျူးတွေမှာကောင်းကောင်းမွန်မွန်အောင်မြင်ဖြစ်ဆိုနိုင်ကြပါစေ။